2025 ခုနှစ်စက်တင်ဘာလ3 ရက်နေ့မှာတရုတ်နိုင်ငံဟာခေတ်သစ်သမိုင်းတစ်လျှောက်အကြီးမားဆုံးနဲ့ခမ်းနားဆုံးစစ်ရေးပြပွဲတစ်ခုကိုကျင်းပခဲ့ပါတယ်။ပုံမှန်အဖြစ်တရုတ်စစ်တပ်ဟာသူတို့ရဲ့လက်နက်တွေနဲ့နည်းပညာတွေကိုလျှို့ဝှက်လေးရှိပေမဲ့ဒီတစ်ချိန်မှာတော့ကမ္ဘာကိုအတိအလင်းပြသခဲ့ပါတယ်။ဒီစစ်ရေးပြပွဲဟာတရုတ်ရဲ့စစ်ရေးအင်အားတိုးတက်မှုနဲ့ပတ်သက်ပြီးနိုင်ငံရေးအရာအရေးပါတဲ့သတင်းစကားတစ်ခုပေးပို့လိုက်တာပဲဖြစ်ပါတယ်။ဒီပွဲမှာမောင်းသူမဲ့ရင်တွေအတန်ထက်မြန်တဲ့ဒုံးမြန်တွေနဲ့တင်ကားအသစ်တွေလိုမျိုးမကြသေးခင်ကမှထုတ်လုပ်ထားတဲ့လက်နက်တွေအပြင်အရင်ကတခါမှမပြသဘူးသေးတဲ့စစ်လက်နက်စနစ်တွေအများကြီးကိုလည်းပြသခဲ့ပါတယ်။ဒီလက်နက်တွေထဲမှာမောင်းသူမဲ့တိုက်လေယာဉ်တွေမောင်းသူမဲ့ရင်ကုန်သင်္ဘောတွေမောင်းသူမဲ့တိုက်ခိုက်ရေးယာဉ်တွေနဲ့အတန်ထက်မြန်တဲ့ဒုံးမြန်တွေလိုအလွန်ခေတ်မီတဲ့နည်းပညာတွေပါဝင်ပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးဘယ်လိုလက်နက်တွေပါဝင်ခဲ့လဲအဲ့ဒီလက်နက်တွေကဘာတွေလဲဘယ်လိုအသုံးဝင်တယ်လဲပြီးတော့ကမ္ဘာစစ်ရေးအတွက်ဘယ်လောက်အရေးပါတယ်လဲဆိုတာတွေကိုဒီဗီဒီယိုမှာအသေးစိတ်သုံးသပ်တင်ပြသွားမှာဖြစ်ပါတယ်။စစ်ရေးပြပွဲကိုတရုတ်စစ်တပ်ရဲ့အသစ်ဆက်ဆက်ရဟတ်ယာဉ်တွေရဲ့လေကြောင်းထောက်ခံမှုနဲ့စတင်ခဲ့ပါတယ်။ဒီပွဲမှာပြသခဲ့တဲ့ရဟတ်ယာဉ်တွေဟာတရုတ်စစ်တပ်ရဲ့လေကြောင်းစွမ်းရည်ဘယ်လောက်တိုးတက်လာပြီလဲဆိုတာကိုထင်ရှားစွာဖော်ပြနေပါတယ်။ Z20 မျိုးစားရဟတ်ယာဉ်ဟာတရုတ်စစ်တပ်ရဲ့စံချိန်မီအလက်စားအလက်ကားရဟတ်ယာဉ်ဖြစ်ပြီးအမေရိကန်ရဲ့နာမည်ကျော် Black Hawk ရဟတ်ယာဉ်နဲ့အလွန်တူပါတယ်။တန်ချိန်10 တန်ခန့်ရှိပြီးအမျိုးမျိုးသောဗာရှင်းများမှာထုတ်လုပ်ထားပါတယ်။တည်ယူပို့ဆောင်ရေးကယ်ဆယ်ရေးရင်ကုန်သင်္ဘောဖြတ်စတဲ့ကဏ္ဍအသီးသီးမှာအသုံးပြုနိုင်ပါတယ်။ဇက်တန်ရဟတ်ယာဉ်ကတော့အလက်စားတိုက်ခိုက်ရေးရဟတ်ယာဉ်ဖြစ်ပြီးအမေရိကန်ရဲ့အပါချီရဟတ်ယာဉ်ထက်တော့ကိုယ်တည်းပိုပေါ့ပါတယ်။ဒါပေမဲ့လည်းသူမှာခေတ်မီဒုံးမြန်တွေနဲ့အာယုံခံကိရိယာတွေကိုတပ်ဆင်ထားတာကြောင့်ထိရောက်တဲ့တိုက်ခိုက်ရေးစွမ်းရည်ရှိပါတယ်။အနိုင်ငယ်ပေါ်ပါလာကတော့လေထဲမှာလှင်မြန်စွာရွေ့ရှားနိုင်ဖို့အထောက်အကူဖြစ်နိုင်ပါတယ်။ Z19 ရဟတ်ယာဉ်ကတော့ထောက်လှမ်းရေးနဲ့ပေါ်ပါတဲ့တိုက်ခိုက်ရေးရဟတ်ယာဉ်ဖြစ်ပြီးဇက်တန်ရဟတ်ယာဉ်တွေနဲ့တွဲဖက်အသုံးပြုလေးရှိပါတယ်။အဓိကအဖြစ်ထောက်လှမ်းရေးနဲ့လိုအပ်တဲ့အချိန်မှာတိုက်ခိုက်ရေးပစ်ကူပေးဖို့အသုံးပြုပါတယ်။သူ့မှာလည်းအစင်းမြင့်ဒုံးပြန်များကိုတပ်ဆင်ထားပါတယ်။ Z20D ဟာလေကြောင်းတိုက်ခိုက်ရေးနဲ့တပ်သားတည်ယူပို့ဆောင်ရေးစွမ်းရည်နှစ်ခုလုံးကိုပေါင်းစပ်ထားတဲ့ထူးခြားတဲ့ရဟတ်ယာဉ်မျိုးစားအဖြစ်ဒီပွဲမှာပထမဦးဆုံးပွဲဦးထွက်လာခဲ့ပါတယ်။ဒီရဟတ်ယာဉ်တွေရဲ့နောက်မှာတော့တရုတ်နိုင်ငံရဲ့လက်ရှိအကြီးဆုံးတည်ယူပို့ဆောင်ရေးရဟတ်ယာဉ်ဖြစ်တဲ့ Z8L3 သင်းဟာပုံစံတူပြန်တမ်းမှုနဲ့အင်အားပြသခဲ့ပါတယ်။ဒီယာဉ်တွေကတပ်သားအများပြားကိုတည်ယူနိုင်တဲ့စွမ်းရည်ကိုပြသခဲ့ပြီးလေကြောင်းကနေကုန်းကြောင်းကိုအလွယ်တကူချော့ချော့မှုမှုနဲ့တည်ယူပို့ဆောင်နိုင်ပါတယ်။ရဟတ်ယာဉ်တွေရဲ့အင်အားပြပြန်တမ်းမှုတွေပြီးတဲ့နောက်မှာတော့မြေပြင်တိုက်ခိုက်ရေးယာဉ်တွေရဲ့အလှည့်ကိုရောက်လာပါတယ်။စစ်ရေးပြပွဲကြီးတဲ့ကိုပထမဆုံးဝင်ရောက်လာခဲ့တာကတော့ Type 99 Tank ပဲဖြစ်ပါတယ်။ဒီတင်ကားဟာတရုတ်စစ်တပ်မှာအလေးဆုံးတင်ကားအမျိုးအစားဖြစ်ပြီးရုရှားရဲ့ခေတ်မီ T90 တပ်ကားတွေနဲ့အလွယ်တကူနှိုင်းယှဉ်နိုင်တဲ့စွမ်းရည်မျိုးရှိပါတယ်။ပိုပြီးအံ့အားသင့်စရာကောင်းတာကတော့ဒီပွဲမှာပထမဆုံးအချိန်ပြသခဲ့တဲ့လုံးဝအသစ်ဆက်ဆက် Type 100 Tank ပဲဖြစ်ပါတယ်။ဒီတင်ကားမှာမောင်းသူမဲ့ဆက်တနက်ပစ်စင်ပါဝင်ပြီးခေတ်မီဆုံးအာယုံခံကိရိယာတွေကိုအပြည့်စုံတပ်ဆင်ထားပါတယ်။